ไอ้หลำมาเมียใส่อ่ะทีนี้อะไรจะเอาดีเลเซอร์ติดด้วยเจมติงาลูเมียนเวท้าไรเด้อดิพี่ซิโอมันนี่สิเปียย่าล่ะนี่สิอติปวยซาเตียวสีอ่ะเว้ยนี่สิแม่มีตะหลอไอ้นี่ตรงอ่ะมะแม่เนี่ยดีเลเซอร์ดีไซน์โหยินดีแต่ดูดิแล้วไปป่ะล่ะเลยคุณนี่เตียวเหมือนมะไม่ยอมดีล่ะเนี่ยสายอ่ะดีไซน์โหปုံหนูปွားดาล่ะมาบุกอ่ะดาเนี่ยสายอ่ะปิสิเว้ยไอ้เหรอดีปิสิมันนี่สิโจเจซุหมายให้ติมมาเลยจ้าบาเลยมะมะเนี่ยเจม้าโจเจซุติ๋นเสียไม่รู้ว่าเอลี่ตอกไล่ป่าวงาดีไซน์ตะเมียวตะส่งแม้ทุบทาดาบาလေတော့အချီတွေ့ရတော့သိတာဖိုင်ဟမ်မနက်ဖြန်ကြာလို့ရှိရင်ခြံထဲမှာစမ်းပြီးရှောက်ကြည့်ကြပါအခုအချိန်နေတိုင်းဆိုလို့ရှိရင်လေဘဘကြီးခြေတော့ကတော်တော်ကြီးတက်ပါနေပြီဟာကောင်းတာဗောဆရာမအပန်းမကြည့်ဘူးဆိုရင်ဘဘကြီးစူးစမ်းကြည့်ခြင်းလဲဟာဩခြံထဲမှာဆိုလို့ဥခရီလေးရောတက်တာလာဟာตาตานี่ไปบ๊ายบายเอ้คริลิกเนี่ยมันเลยนโมเนียผิดไปลงมาไม่จาได้หูมวยแก้ขันอะไรลูกโหดีชอบตัวนี่ลูกแก้ขันอะไรส่วนแล้วท้าบาดอผู้อ่ะชั้นแม่นี่เนี่ยแก้ขันอ่ะไม่ตีบาบูคริกาเนี่ยไหนนี่ดล่ะลูกใช่มั้ยကလေးကိုရှင်ပြုတ်ပြီဗလားရှင်ဟုတ်မပြုတ်မပြုတ်ရသေးပါဘူးရှင်ကလေးလေးကိုရှင်ပြုတ်ပေးရင်ကောင်းလိမ့်မယ်ဩမင်းမျိုးတယောက်လေတကောသက်သာရလားမသိပါဘူးတော်တော်ပြားနေတယ်ကြားတယ်ဆရာမတစ်ချက်လောက်ဝင်ကြည့်ပေးပါလားနော်ဟုတ်ကဲ့ဘဘကြီးကိုလေ့ကျင့်ခန်းကူလုပ်ပေးပြီလို့ရှင်မြန်သွားကြည့်လိုက်ပါမယ်အော်ဒီဘခဏလောက်ခဏခဏလောက်ကျွန်တော်တခုလောက်မေးခြင်းလို့ပါဟုတ်ကဲ့ရှင်ပေးပါချင်။ဒီနေ့ဒီကိုမိမချောင်းလာလားမသိဘူး။ရှင်။ကျွန်တော်တမျိုးမထင်ပါနဲ့ဗျာ။ကျွန်တော်မိမချောင်းမိတ်ဆွေပါ။မိမချောင်းနဲ့တွေ့ကြလို့ပါခင်ဗျာ။ဒီနေ့သူတို့လာလားမလားကျွန်မမသိဘူးရှင်။ပြေဖို့ချိန်လိုက်ရဆိုရင်တော့အထက်မှဝင်မေးလိုက်ပါလား။အဲ့ဒါပို့ပြီးသိကြအောင်ပါ။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါ။အနွယ်တော်လေးအတွက်မမဝဲလာတာ။ဟာကားလေးပါလား။ကြိုက်လား။ကြိုက်တယ်။ဟာငါ့ဘေး။ဟဲ့နင်သူများကမလူအောင်လေပြန်ပေးလိုက်။ဘာလို့ဟာလဲ။ဒါငါ။ဘာနင်ဟာလဲ။ငါအနွယ်တော်လေးအတွက်ဝဲလာတာပြန်ပေးလိုက်။ဒါငါအိမ်အဖေကလည်းငါအဖေအဖိုးဝါတွေကငါအဖိုးဝါဒီမှာရှိတဲ့အရာတွေအားလုံးပစ္စည်းအားလုံးငါမရဲ့မုံမဲမင်းအဲ့လိုစကားရင်ဘယ်လိုသွားတင်ပေးလိုက်တာလဲငါမေးတာဖြေလေဒီစကားရင်မင်းကဘယ်သူကတင်ပေးလိုက်တာလဲလို့ဒါဘလောက်ရိုင်းတဲ့အပြုတ်မှုလဲမင်းသိလားမင်းကအခုမှခလေးပဲရှိသေးတယ်ပြေးလိုက်ဒီများရုပ်ကိုချက်ချင်း
ပြန်ပေးလိုက်လို့မင်းကငါပြောနေတယ်နော်မင်းကငါဒီတိုင်းထားလို့မရတော့ဘူးအားလိုက်ခဲ့လာชิบกว่าไม่มีจอผิดดีอยู่มีเมียหนูอ่ะเสียบ้าสามีอยากจ้าเลยกว่าอะไรก็ไม่ได้อย่างเปียวหลาล่ะกว่าง้อเสียอยู่ลงจุยอ่ะง้อวนกว่าไม่ไปอูบลูลงอ่ะไม่มีโชคดีอ่ะมาบลูลงอ่ะဖြစ်ဘူးမင်းတို့သိမှဖြစ်မှာမင်းတို့သိအောင်မရရအောင်ပြောရမယ်အေးဟုတ်ပြီချောင်းလေးရှော့ထားလိုက်နော်အာလာလာနော်ဘဘလာအေးဒါလာလာဘလာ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 နာတည်ရနော်ဗာနော်ဟုတ်တယ်ဟုတ်တယ်ရလားရတယ်ငါထမ်းရောက်လို့ရတယ်လားရတယ်ရပြီအဲ့လောက်ပဲဒီကလေးနှစ်ယောက်တင်းမြအောင်ငါဘလို့ kait တွေစုံမမလဲไอ้ไอ้เปียวนี่พี่ล่ะตะเกยไอ้นี่อ่ะก็ห่มเย่ล่ะงาลาลูกไอ้ฉิงออกส่งนี่ล่ะไม่ติป่าวตะเกยไอ้เปียวนี่อ่ะเว้ยนี่ไม่กล้าอุ้งล่ะไม่ติฮะตั้วซ่ำมาว้าบาลูกใส่ปูออกมาเลย
Who Tamiya? Shimming man and Tasuina. Jamani shimming my pian, look at me. Baba, you are like Luba. ตาลีตาลีนูนี่เด้แม่ๆไม่ชื่อจ๊ะไอ้ลุงไม่อยากอูแล้วคุณแม่ไม่อยากล่ะพี่ลีตาลีเปลี่ยนเองอ่ะมั้ยเนาะไม่ได้ไม่ตาลีโหแม่ชอบเต็มมาเปาะอืมเต็มเปาะละแม่ๆแม่ตาๆไม่อยากชื่อแม่ลีตาเปปิโอตาๆ ไปดูเปล่าเปล่าขอมาเลยขอยามมาบาตาลีอะหูตาพี่พี่อ่ะนี่ไม่กล้าลูกแม่ไม่ได้ตาลีก็ไม่มั่นมีอ่ะบาพี่พี่อ่ะไม่มั่นมีลูกสู้ไปแล้วตาลีอ่ะเลยเสียไม่สู้อย่างเนาะหอตาพี่พี่นี่ก้าวได้ขาจาลูกရှင် มิมิโรมิตาซุอิงลุเปียวๆชื่นๆเนี่ยเปลี่ยนได้จ้ะมั้ยเนาะโอเคอะคือว่าเราตาลีอ่ะพี่ๆก็น่าอ่างไปอ่ะมั้ยเนาะโอ้ไอ้ตัวเนาะตาลีเลยมาเลยตาอูไม่เปลี่ยนมาบ่เต็มมั้ยมิมิก็รอหน้าจี้เลยตาเองจ้ะพี่เม ฮอรี่เมมิตาลีจ้ะเมมิอาล้องยินสั่นตีขันตัวมาบ่ามอมมังอ๋อ ก็ไม่อะไรซ้าพี่ตัวลงมาจ้องตอกบ่ตอกเปลี่ยนคายไล่ไปอ๋อเอาเสียมาเลยมะเนสามะซ้าได้มะล่ะอ้าวอ่ะสุดท้ายแล้ววนซ้าไล่เลยอันนี้ว่าเสียอันนี้เมียน้องมาไปซ้าไล่ไปมั้ยเสียอ๋อไม่ห่อดาตะมี้เอ้ตู่ๆไปวนซ้าไล่ไปล่ะอ๋อห่อดาตะมี้เอ้ตู่ๆไปวนซ้าไล่ไปล่ะอ๋อผมตาไว้เสียมาเอ้นิ้วเล็บเดียวนี่สรุปมีตะสุอ่ะซ้อมในนี่ไปเลยมีตะสุซ้อมเล่นๆเนี่ยมะเนสามะซ้าอ่ะก่อนเลยแกดูส
ဟုတ်ကဲ့။ဟောဆောင်ဟိုတမိမိတ်မချောကမောင်းတင်တာအချိန်နေဘယ်လိုရှိလဲ။ဟုတ်တော်တော်မောင်းနိုင်နေပါဘူး။တရားထဲမောင်းမယ်ဆိုရင်တော့အဆင်ပြေလောက်လား။ဟုတ်နည်းနည်းလောက်ထပ်တင်ရနေပါဘူး။ဟုတ်တယ်အမေရဲ့ကလေးတွေကျန်းပို့ပြီးရနေအပြင်ကျရင်ဆန်းဦးနဲ့ကမောင်းထပ်တင်လို့။ကောင်းတယ်ကောင်းတယ်။ဟောအနယ်တော်လေးလာလေ။ဒီနေ့လေအန်တီကလေပွဲလေးတစ်ခုသွားစီရရှိတာနဲ့ဟိုတမိမိတ်မချောကလေးတွေကိုအကျိုးဖို့လုပ်ပေးမယ်တဲ့။ဖြစ်ရလားအန်တီအန်တီမအောင်ဆိုလဲမြန်ကိုဘတော်ကိုတွားပို့လိုက်ပါမယ်ရှင်။အော်ဖြစ်ပါတယ်။အော်ကလေးတွေကိုပို့ပြီးတာနဲ့တမိမင်းမချွာကောင်းမောင်းဆက်တင်အောင်ပါတဲ့။အဆင်ပြေတယ်။စိတ်ချပါဆီယာမရဲ့ဆီယာမသားလေးကိုကျမသားလေးလို့ပဲတေချာကိူးဆိုင်ပါပါ။ဘာရီစိတ်မှုနေရလဲဆီယာမရဲ့။ကျမကလည်းသားတယောက်မီပါဆီယာမရဲ့။ဟုတ်ကဲ့နောက်ကြနေအောင်မယ်။လာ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 ။ခေါ်တော့ခေါ်တော့။အုပ်ပြီးကဲသွားကြတော့။မင်းမျိုးရပါပါဘယ်အဲ့ဝလုံးကြီးအကုန်ဖြုတ်ပြီးတော့တင်းစန်းกว่าငါမျက်စိတော်တော်နောက်နေပြီဘဘကြီးဒီဝလုံးနဲ့ချင်းလို့ဘဘကြီးဒီလောက်ဒီအခြေအနေကောင်းလာတော့ဒါအစင်လို့လွယ်ပါတယ်အပြီးတော့ဖြုတ်လို့မရသေးဘူးလေဘဘကြီးရဲ့ပြီးရောဟုတ်ဘဘကြီးမနက်ကဆေးတောက်တာနည်းနည်းနောက်ကျသွားလို့နေ့လဲဆေးကိုလည်းပုံမှန်ထက်တနားရီလောက်နောက်ကျပြီးမြန်လာတိုင်းပဲလို့လာပြောတာပါပါ။ဩအင်းအင်းဆရာမဟုတ်ပြီ။ဩဆရာမကြီး။ဘဘကြီးချမ်းထဲမှာလမ်းလျှောက်ဖြစ်နေ။အဲရမလား။ဟုတ်လျှောက်တာတော့ရပါရဲ့ရှင်ဘဘကြီး။ဟိုဒါမဲ့အိမ်မှာအန်တီရောအန်ကေရောအပြင်သွားရဲဆိုတော့မြန်တယောက်ထင်းနေဘဘကြီးဖြစ်ပါမလားရှင်။မင်းမျိုးလည်းရှိတာပဲ။ဆရာမနဲ့မင်းမျိုးနှစ်ယောက်တွဲပေးထားရင်ဘဘကြီးတွေပို့ပြီးတော့အဆင်ပြေမှာပါဟုတ်ဘဘကြီး तू ကနေသိမ့်မကောင်းဆိုတော့လေရမရပါမလားလို့ကျွန်တော်ကရပါတယ်အကြီးဟာဘာဖြစ်လဲဒီကတထေးရှိလားအထေးအော်ဒီဆက်ရုံကတထေးမိမချောနဲ့တွေ့ကြလို့ပါခင်ဗျာသူနဲ့ဆိုချင်တော့လာဟုတ်သူရှိလားမရှိလားဆိုတာသိကြတယ်ကွာတကယ်လို့သူမရှိဘူးဆိုလေဒီဆက်ရုံကတောင်ရှိရဲ့အကြီးကဲတောင်နဲ့တွေ့ကြလို့ပါအေးရခွန်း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 ဘာဖြစ်နေလဲဘာမှလည်းမိမချောဘူးဟင်းနေလို့ဟဲ့လေဟဲ့လေဟာကလာဘူးဖြစ်နော်ကြည့်ရှာလုံးနဲ့အင်းပါဗျာကြည့်ရှာဆရာမကျွန်တော်အခါနဲ့ဒီပြန်မလျှောက်နိုင်တော့ဘူးထင်တယ်ဆရာမဒါလောက်ကြာရင်ရှောင်နိုင်နေဆိုတာကဘဘအများကြီးတိုးတက်လာတာပါဒါဆိုဒီမှာခဏလေးထိုင်နှားလိုက်လေဘဘညံဝေးချက်သွားယူပေးမယ်နော်အင်းဒါရောက်တော့မှာပါအင်းဆရာမအဲ့တော့ကြိုက်နားလေဘဘရေဒါဆိုခဏလေးစောင့်နော်ညံဝေးချက်သွားယူပေးမယ်ဟုတ်ဆရာမမတော်ပါနဲ့ကျွန်တော်ပဲတော်ယူလိုက်ပါမယ်ဘဘိုင်းနဲ့နေပြလိုက်ပါဆရာမကျွန်တော်တမင်ရည်တောက်လို့ရလားဟုတ်ရပါတယ်ဘဘရဲ့အဲစာအုပ်ကိုစာအုပ်ပြောပြီးပါတမင်ရည်တစ်ခွက်ဖြောပြီးယူလာပေးပါလို့နော်ရပါတယ်ဘဘရဲ့ညံကိုယ်တိုင်ပဲဖြောလာလိုက်ပါမယ်ရှင်ဟာကျေးဇူးပဲဘဘိုင်းကျွန်တော်ဟူချက်တော်ယူလိုက်အောင်မနော်အာခင်ဗျာမိမချောကိုရှာနေတာဘာကိစ္စရှိလို့လဲ
ไม่เจอเปล่าอย่างเช่นงั้นเราเปล่าเลยยาเลยอ้าไม่น่าวะเนี่ยฉันน่ะตู้หยอกกระดี้บ่อ๋อตัวตะเท้ชุยมาผิดไปก้าวซ้าหนีไปเว้ยงาตะคุกๆเปล่าเลยตู้ถีไก่หนีบ่าวมั้ยยาเลยเปล่าเลยยาเลยโหบ่าบ่าวเค้าเนี่ยฉันน่ะลุมมาล่ะผิดอ่ะลุมมาล่ะอ๋อขึ้นไปบ่าวเค้าเนี่ย ฉันมาลงเนี่ยแหละจนกูลุกไปเนี่ยเลยโหย่าบ่ได้ไม่รู้บ่กูจนกูก็บ่ได้กูลงอยู่อ่ะย่าบ่ได้ดีแล้วจนกูลุกไปไหนมาเลยโหบ่หอกบ่เผ่บ่จนกูก็ย่าบ่ได้อ้าดีแล้วก็บ่มาไม่ผิดบ่ จนเอาใส่ซูเนี่ยล่ะโหจม้าบากิสาใส่ซูอ่ะมาเราไม่แน่กระเดียวตะเมนช่องนี่ล่ะจนเอาติ๋จนเอาใส่ซูอ่ะบ่ลงมีรู้เลยติเมกูเมนอยู่เลยชิ่งอ่ะไอ้หนองเตะเดียวป่ะชิ่งจม้าบ่เปล่าล่ะซูล่ะสะสั่นหน้านี่มาชิ่งแม่งมาอถิ่นล้วยแม้กิสาမျိုးจม้าไม่ผิดเสียจ้ะ မမလေးစိတ်ညစ်စရာကိစ္စဟိုတခုအများရှိနေလို့လားဟမ်စိတ်ညစ်စရာတွေကတခုတည်းတော့မဟုတ်အများကြီးပဲဘာလို့လို့လောက်မှာတော့မသိတော့ပါဘူးဟိုကျွန်တော်ကူညီနေတာရှိလဲပြောပါမမလေးလိုရရင်ကျွန်တော်ကူညီပေးပါမယ်နေစမ်းမအောင် เนี่ยบาลงเอาอเมียกุญญีจินเนี่ยอ่ะเลยถ้าบาลงนี่งาเอากุญญีมั้ยဆိုရင်งาเนี่ยกุญญีทุกคนเราถ่าตองลงยะล่ะอ๋อโอเคมาเลยยะบาเลยมัมมะเลยด้วยสู่โหจนตะไหนแล้วกุญญีไปบ่มั้ยอ๋อโหโหตะคองมวยเกษอสินไม่ปีอ่ะတော့ จนเกษตรไม่ก้าวหมอกยะๆกิษาไม่ရှိอยู่เอ้อนิ่มผิดเลยไม่เข้าป่าวโหคลีลิกันก้าวตัวอ่ะงาลุ่นเนี่ยอยู่กุญญีไปน้าเลยไปอ่ะเนี่ยเว้ยตลอดป่ะพี่จนมัมมะเลียวน้าเลยไปป่ะเลยกูอยากจะเอาฉิดลุตะวินดูได้ใส่เนี่ยลงมิลุ่ยอย่างนี้ลงเนี่ย ฉันก็คันซ้าลงยาไปเลยเนี่ยเจใส่มาเอาลงเสร็จไปจ้ะล่ะโอเคไปมาရှင်เออมินุอันดีเหรอ
ကိုရောင်ရောက်လာပြီလှုပ်လှုပ်နေရလားဟုတ်တယ်ကိုရဲ့ရှေ့တစ်ပတ်မှပြမယ်ပွဲမှာလေပြဖို့အတွက်ဆိုင်ရပစ္စည်းလေးဒီဇိုင်းတွေယူနေလားဆိုင်ကိုလူတယောက်လာသွားတယ်။မင်းမချော့ကိုလာရှာလား။တမင်မင်းမချော့ကိုလာရှာလား။ဟုတ်တယ်။အဲ့လူကဘာတူလဲ။ကို့ကိုဘာတွေပြောသွားသေးလဲ။ဘာမှတော့မမေးလဲရဘူး။ကို့မရောက်ခင်သူကဆိုင်ကထွက်လာတဲ့လူတွေကိုမင်းမချော့ကိုတိလာဆိုပြီးမေးနေတာ။အကို့လည်းတွေ့ရောလူမားပါတယ်လို့ပြောပြီးချက်ချင်းကိုပြန်ထွက်သွားတာ။ဘယ်လိုများပတ်သက်နေပါလဲ။ဟုတ်တယ်တခုခုတော့ပတ်သက်မှုရှိလိမ့်မယ်ထင်တယ်မြင်ညလေတမီမင်းချောအင်ကြိုင်မေးစရာရှိသေးတယ်ကိုကောင်းလေရပါပြီငါအိမ်ထဲပြန်ဝင်တော့အာရပါခဏလေးရလာပါပြီရတာပါကွာဖြည်းဖြည်းအော်ဘဝရဲ့ကျွန်တော်မေးပါရရလားဆိုတော့အော်မေးရပါလေဆဲလာဆုံးကြည့်လေဆမ်းပါဖြည်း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 ကဲတွေ့တယ်မလားမြတ်ခေါင်တဲ့ကွာကဲတွေ့ရပါဘဝရဲ့အေခုနကလင်းလင်းထင်းထင်းရှိတယ်ဖွားရဲ့ဖွားကိုလက်သက်ညက်ပေးမယ်နော်ဧပါမြည်ရဲ့ចောင်းဆင်းတာနဲ့တန်းပြီးဖွားရှိလာတော့မပင်မမှုလားမြည်ရဲ့မပင်မမှဘူးအဖွားရဲ့အဖွားကိုတွေးချင်တာကိုသိကြည့်နူးနေရပါမင်းငါအခန်းထဲဝင်လို့ရှင်အခန်းတကားခောက်မယ်လို့မင်းပြောထားလားမင်းနားမလဲဘူးလားမိစမ်းပါအောင်ရှင်နူးနေရရဲ့ခုနကပုံစံကဘာဖြစ်နေကြရလဲကျွန်မမရှိတော့သိပျော်နေကြရလားဟင်အိုနာကြိုးကန်းယူဘန်းပြပြီးတော့ဖောက်ပြန်နေကြရပါမင်းမင်းဘာစကားပြောလိုက်တာလဲမိမချောကြားရတဲ့အတိုင်းပဲလေအိမ်နောင်ရေးဖောက်ပြဲနေယောက်ျားနဲ့သူညာလင်ကြောက်တောက်လိုက်တဲ့မိန်းမဟမ်ကြောင်ကရင်းကျင်တဲ့ဇရက်တောင်မှကျိုးစုံမျိုးလိုက်လိုက်လိုက်ဖျက်ကြပါလေမင်းဘလို့စကားပြောလိုက်တာလဲမိမချောမင်းပြောနေတဲ့စကားတွေကဘလို့အတိတ်ပဲလဲဆိုတာမင်းကိုယ်တိုင်ရောနားလည်ရလားဘာပြောလဲကျမကိုဘာမှမသိဘာမှနားမလည်မိန်းမလို့ထင်နေရလားไอ้บอลิจม้างะต้งมาหลุตะหมัดทามาปออะไรจังจม้าตะหยอกลุงูตกชิเนี่ยล่ะชิบีน่ะถ้าว่าจั่นเนี่ยแหละไปมาชงเออชิอ่ะชิกอมมาอะตะเนี่ยจม้าย้ายเมปอลิชิบีเนี่ยมาเอาถี่หรอ
ကျမလက်လက်ရွှဲရပါရိုက်ဆန်းရိုက်ဆန်းပါအေးကျမရိုက်ပြီးတော့ရှင်ပြဲမယ်နောင်တမတတ်ဥစ္စာမှတ်ထားတော်ရမေမချောက်မင်းပစောပိတ်လိုက်တော့နော်မပိတ်ဘူးမတော်နိုင်ဘူးဟဲ့ဘာဖြစ်နေကြလဲမေမချောက်တရားဝင်မရတော့ကြတော့အခမ်းအနဝင်မကြက်ရတာနဲ့အနောက်ပဲမကြက်ရတာနဲ့ဟမ်ကျမကတော့ရှင်နေမကောင်းဆိုပြီးတော့စိတ်ပူပြီးနားလေပေးလိုက်ရတာတကယ်ကြတော့ရှင်ရလေထောက်ပြန်ရင်လည်းလူရောက်ပါပဲမင်းတော်တော့တမီးတမီးတော်လိုက်တော့တားလိုက်တော့တော့အိုကြီးရကျင်နေဘလို့ဖြစ်နေကြတာလဲဟမ်မင်းတို့အခုလိုဖြစ်နေတာပါဝင်ကြာကြာဘလို့ရှက်ဖို့ကောင်းလဲကွာမင်းစိတ်ကိုထိန်းတာပါမင်းကျော်တော်တော့ဘာဘာကြီးကြားလို့ရှိရင်အကုန်လုံးပြဿနာတွေတက်ကုန်လိမ့်မယ်။ကြားစေဖေ။ဘာဘာကြီးကြားပေါ်ရံကောင်းလေ။ဒါမှဒင်းတော်ရဲ့အချက်မရှိရဲ့ဆိုတော့အကုန်လုံးသိမှာ။မေမချာ။ဟာမင်းမျိုးနဲ့တော်တော်လို့ပြောနေတယ်။ဟာတော်ကြတာတော့။တားနဲ့သမီးကကို့လင်မယားကြားပြဿနာ။နှစ်ယောက်တားအေးဆေးရှင်းကြလေ။ဒီအိမ်မှာမင်းတို့နှစ်ယောက်တည်းနေနေတာမဟုတ်ဘူး။မင်းတို့လေးစားမယ်လူကြီးတွေရှိတယ်။ပြီးတော့ပတ်ဝန်းကျင်ဆိုတာလည်းရှိသေးတယ်။မင်းတို့အခုလိုမျိုးဖြစ်တာဒါနောက်ဆုံးအချိန်ဖြစ်ပါစေနောက်တစ်ခါဆိုငါတို့အားလုံးခွင့်လွန်မှာမဟုတ်ဘူးသမီးကိုယ်ခံနေကိုသွားတော့အာနေဦးသမီးခဏနေအေကန်းနဲ့ဆင်းလာမယ်သမီးကိုမေးပြောစရာရှိတယ်ဘာဖြစ်လို့လဲညာတူပြောစရာရှိလို့ကောကိုအကိုကြီးခန်းထဲကိုသွားလိုက်အောင်ဒါတော့အော်ဂျီဟစ်ကျဲဖြစ်နေတာအကိုကြီးမကြားပဲနေမှာမဟုတ်ဘူးမျိုးသူအကျင့်သူစရိုက်နဲ့ဘလို့ဖြစ်ပြီးတော့ဒီလိုမိမမျိုးကောက်ယူလိုက်တာပါလေ။တမ်းမျိုးတောင်းမဆရာမလို့ပါအောင်တာရဲ့။ဒါပေမဲ့နောက်ထပ်တော့မဖြစ်စင်းနဲ့ပေါ့။ကိုစောင်းဦးရဲ့တိုင်းရင်းစစ်မြစ်တွေလေဘလို့လို့နဲ့မွေးမရော။ဟုတ်ပါရဲ့ဆရာမကျွန်တော်လည်းတော်တော်ဘူးသူတာနေရော်လေ။ဘာလို့ကိုတငငရဲ့ PC ကိုယူရတာလဲ။ကျွန်တော်တောင်းမိဦးဆရာမတောင်းမိပါဦးဆိုဆရာမတောင်းမိဦး။နေရော်